ယာရီမြေရေမြင့်တက်လာတဲ့အတွက်မကွေးတိုင်းဒေသကြီးအောင်လယ်မြို့နယ်အတွင်းလူဦးရေ2000နီးပါးအထိရေပေးလို့ရသို့ပြောင်းရွှေ့နေတာဖြစ်ပါတယ်။ဩဂတ်လ24ရက်နေ့တိုင်းထွာချက်များအရယာရီမြေရေဟာအောင်လယ်မြို့ရဲ့စိုးရင်ရေအမှတ်သို့ရောက်ရှိဖို့20စင်တီမီတာခန့်သာလိုတော့ပြီးမြေရေမြင့်တက်လာမှုကြောင့်အနေပိုင်းရက်ွက်တွေကအိမ်အောင်စု900ကျော်ရှိလူဦးရေ2000နီးပါးဟာရေလို့ရသို့ပြောင်းရွှေ့နေရတာဖြစ်ပါတယ်။မျိုးပေါ်ကဲစည်စခန်းအများစုမဖွင့်သေးတာကြောင့်ရှေ့ပြောင်းနေထိုင်ရသူတွေဟာမိမိတို့ရဲ့အစီအစဉ်နဲ့သာနေထိုင်ကြရပြီးအချို့တွေကတော့လမ်းဘေးမှာတဲထိုးနေကြရတယ်လို့ဒေသခံတွေကပြောပါရယ်။မြေကြီးမြင့်တက်လာမှုအခြေအနေနဲ့ပြောင်းရွှေ့နေထိုင်ရမှုတွေနဲ့ပတ်သက်ပြီးရေဘေးတင့်သူတူဦးဖြစ်တဲ့မက်စင်ပပကအခုလိုပြောပါရယ်။20နည်းရလောက်ရအမားတို့ကတော့ဒီလမ်းဘေးမှာအကုန်လုံးတဲထိုးပြီးနေကြတယ်လို့ရွှေ့တယ်။အချို့ကြတယ်ဗျာတော့လည်းပဲဟိုဟာဇက်ယုံဖွင့်လို့ရှိလို့ရှိရင်ရွှေ့ပြီးတော့သွားကြမယ်။ဟိုဟာစိုးရင်ကြီးမှဒီနေ့ဆက်တက်တယ်ဆိုရင်တော့ဟိုဟာအချို့ကြီးမှာဖွင့်ပြီးပီးခဲ့တဲ့အခေါက်တုံးကအပြေကိုထွက်ပြောပါလားတစ်ဆန်2100စီလူတဦးထိုင်နေအိမ်တော်စုတဦးမှ5ဦးရှိရင်5ဦးသာရတယ်အခုတစ်ခေါက်ကတော့မရသေးဘူးပီးခဲ့တဲ့ခေါက်ကဆန်ရောက်ပါလိမ့်မယ်ဒီနေ့ရေတက်ရက်ကိုကြည့်မှာပေါ့နော်ဒီနေ့အချိန်တွေကိုကြည့်မယ်ဒီနေ့အချိန်တွေကိုကြည့်ပြီးလို့ရှိရင်ဖွင့်ပေးမယ်အခုလောလောဆယ်တော့ကိုယ့်အစီအစဉ်လေးနဲ့ကိုယ်နေကြပါအောင်ပေါ့နော်လုပ်ပေးပါမယ်ပေါ့သူတို့ကလည်းကြပြင်းရေတက်မှုအခြေအနေနဲ့ပြောင်းရွှေ့နေရမှုတွေကြောင့်ကယ်ဆယ်ရေးစခန်းဖွင့်ဖို့ပြင်ဆင်နေကြောင်းကိုတော့တနိတာကြီးလွှတ်တော်ကိုယ်စားလှယ်ဦးအေးကျော်ကအပြောပါတယ်လက်ရှိမှာတော့ရေဘေးသင့်ပြည်သူတွေအတွက်တောက်သုံးရေအပါဝင်အကူအညီများစွာလိုအပ်လျက်ရှိနေပြီးရေဘေးသင့်သူတွေဟာမိမိတို့ရဲ့အစီအစဉ်တွေနဲ့သာဆောင်ရွက်နေရတာကြောင့်အခက်အခဲတွေလည်းကြုံတွေ့နေကြရတယ်လို့သိရပါဗျ။